ပြိုင်ပဟောင်းဖိုက်တာ2ရောက်လုံးနဲ့နောက်တစ်ကြိမ်ပြန်လေထိုးသက်ခွင့်ရဖို့လိုရှိနေတဲ့အောင်လိုက်ဆန္ဒကို1 Championship ကဖြည့်ဆည်းပေးမလားဆိုတာအားလုံးစိတ်ဝင်စားစောင့်ကြည့်နေကြပါတယ်ဒီရိုက်တာရဲ့ပွဲစဉ်တွေပွဲဆက်လာမှုနဲ့အတူအောင်လာရဲ့ပွဲစဉ်တွေပြန်လည်ရောက်ရှိလာမယ့်အချိန်နဲ့နိုင်ပွဲတွေအတွက်ကြိုးစားပြင်ဆင်နေတဲ့အောင်လာရဲ့ကြိုးစားမှုတွေကိုဒီဗီဒီယိုလေးမှာတင်ဆက်ပေးထားပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်မကြသေးခင်ကအင်တာဗျူးတစ်ခုမှာအောင်လာကသူ့ရဲ့ဆန္ဒတွေကို1 Championship ဥက္ကဋ္ဌချက်ထရီနဲ့ပြည်သက်တွေတည်အောင်ဖွင့်ချပြောကြားခဲ့ပါတယ်။အောင်လာတရမီဒဝိတ်ချန်ပီယံကပတ်ဆုံးရှုံးပြီးတဲ့နောက်ရိုင်းနီယာဒီရိုက်တာရဲ့နောက်တစ်ကြိမ်စိန်ခေါ်လာမယ့် Light Heavyweight Championship ကာကွယ်ပွဲအတွက်ပြင်းထန်ကြိုးစားပြင်ဆင်ခဲ့ပါတယ်။ဒုတိယကြိမ်ဒီရိုက်တာနဲ့ရင်ဆိုင်အတွေ့မှာတော့အကောင်းဆုံးခုခံသွားနိုင်ခဲ့ပေမဲ့တိတ်တောင်းလို့ပြီးချုပ်ခွင့်များစွာရခဲ့တဲ့ဒီရိုက်တာကပဲဂိုင်းဆုံးဖြစ်နေအနိုင်ရရှိခဲ့တာပါ။အောင်လာအနေနဲ့နောက်တစ်ကြိမ်မှာချန်ပီယံဆုပြန်လည်ရယူဖို့အတွက်လီယန်ဒိုအတိုင်းဒီနဲ့ပွဲထိုးသက်ပြီးနိုင်ပွဲပြန်လည်ရရှိခဲ့ပါတယ်။အဲ့ဒီနိုင်ပွဲကချန်ပီယံဆုစိန်ခေါ်နိုင်ဖို့မလုံလောက်တဲ့အတွက်ဂျမ်မဟောင်းကြီးဘစ်တန်နဲ့အတိယမြောက်မကြေပွဲနှွှဲဖို့ဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်းအောင်လာရဲ့ဆန်ခံမှန်းထားသလိုဘစ်တက်ကသွားကီးပိုင်းကစားဖို့ထက်ချုပ်ကွက်နဲ့အနိုင်ယူဖို့ပြင်ဆင်လာခဲ့လို့အောင်လာတယောက်အခက်တွေ့ခဲ့ရပါတယ်။ဒီပွဲမှာလည်းချုပ်ကွက်ပိုင်းအားသာတဲ့ဘစ်တက်ကပဲဒိုင်ဆုံးဖြတ်နဲ့အနိုင်ရခဲ့ပြန်ပါတယ်ဒီရိုက်တာနဲ့ဘစ်တက်ကိုနောက်ဆုံးထိုးသက်ခဲ့တဲ့နှစ်ပွဲစလုံးအမှတ်နဲ့ရှုံးနိုင်ခဲ့လို့အောင်လာနေနဲ့ပြတ်သားတဲ့ပွဲစဉ်တစ်ခုပြင်းမြောက်လာဖို့အလိုရှိနေတာပဲဖြစ်ပါတယ်အောင်လာကအကောင်းဆုံးခန်းစစ်ကစားသွားနိုင်ပေမဲ့အနိုင်ရရှိလောက်တဲ့တုံ့ပြန်မှုမျိုးနဲ့ပွဲကိုအလှည့်ပြောင်းလုပ်နိုင်ဖို့လိုအပ်နေပါတယ်ခန်းစစ်ကနဲ့အကောင်းဆုံးရုံးထွက်ပြီးထိုးစစ်ဖွင့်နိုင်ရင်တော့ချင်းနေကောင်းတစ်ခုဖန်နီကောင်းဖန်နီရသွားနိုင်ပါတယ်ဒါပေမဲ့လည်းလောလောဆယ်တော့ဘေးတက်ရောဒီရိုက်တာနဲ့သိုးသက်ဖို့ကချိန်တစ်ခုထိစောင့်စားဖို့လိုအပ်နေပါတယ်။သူတို့နှုတ်ရဲ့ထိတ်တိုက်တွေးဆမှုပြီးဆုံးချိန်ရောက်မှသာအောင်လာတွေ့အခွင့်အရေးပေါ်ကောင်းပေါ်လာနိုင်ပါတယ်။အရင်ဆုံးသူ့အနေနဲ့အခြားဖိုက်တာတယောက်ကိုအနိုင်ယူပြရအောင်ပါပါ။ဂိုင်းဘက်ဖိုက်တာကဘယ်သူဖြစ်မလဲဆိုတာခံမရခက်နေပြီးအောင်လာရဲ့ပွဲစဉ်ကတော့၈လပိုင်း၉လပိုင်းလောက်မှဖြစ်လာနိုင်ခြေရှိပါတယ်။အောင်လာတွေ့ပွဲစဉ်တွေဝေးကွာလာပြီးမဲ့ဒီရိုက်တာပွဲတွေကတော့မကြာခဏတွေ့နေကြပါတယ်။1 championship နေနဲ့ champion ဟောင်းကြီးကိုလေးစားမှုပေးတဲ့နေနဲ့အမြန်ဆုံးပွဲတည်ပေးတင်နေပါပြီ။နောက်တစ်ခုကတော့ပြည်ရထန်ရဲ့ပွဲပါ။မြန်မာပြည်သက်တွေစောင့်မျှော်နေရတာအတော်ကြာပြီဖြစ်သလိုပွဲထိုးဖို့စာချုပ်ချုပ်ထားပြီးမဲ့ခုထိဝေးကွာနေစေဖြစ်ပါတယ်။ heavyweight champion ဆုကိုမျှော်လင့်နေတဲ့ပူချာချာကိုလက်ရှိဆရာကြီးနှစ်ဆုဖြစ်တဲ့ပူလာနဲ့မာလီကင်းကချိန်ချိန်မှာရင်ဆိုင်ထိုးသက်ဖို့လိုရှိနေကြတာပဲဖြစ်ပါတယ်။ DJJ ဆရာကြီးပူချာချာကိုမာလီကင်းကတော့တပန်ကစားနည်းနဲ့အနိုင်ယူပြမယ်လို့ကြုံဝါလာပြီးဘူလာကတော့ပြိုင်ဘက်ကောင်းတယောက်နေနဲ့ရှင်ပြိုင်ချင်းနေတာပဲဖြစ်ပါတယ်ဆိုပါဖိုက်တာ2ယောက်လုံးရဲ့စိတ်ဝင်စားခြင်းကိုခံနေရတဲ့ဘူချာချာကတော့ဂုံယူမိတယ်လို့ဆိုထားပြီးခုချိန်မှာတွေ့ရှိဖို့စောနေသေးပေမဲ့ MMA ပွဲတွေထိုးတဲ့ပြီးအတွေ့အကြုံများစွာရလာတဲ့တနေ့တွေ့ဆုံကြဖို့ပြန်လည်ပြောကြားခဲ့ပါတယ်မကြာခင်ရောက်ရှိလာတော့မယ့်ဇူလိုင်လ22ရက်နေ့1159ပြိုင်ပွဲကြီးမှာမကြခင်တွဲဆိုင်တွေကိုတရားဝင်ကြေညာတော့မှဖြစ်လို့တွဲဆိုင်ကောင်းတွေကိုစီစစ်သုံးသက်ကပြန်လာခဲ့ပါမယ်လို့ပြောကြရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရနာလိုက်ပါသေးဗျာကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါစေဗျာကျွန်တော်ကတော့ Night Studio Entertainment ရဲ့ပင်ပန်းတင်ဆက်သူဒေကူပါ